ဟယ်လိုမင်းလားခင်ဗျာကျွန်တော်ဒီနေ့ပြသမယ်နော်ဒီ page အကြောင်းဖြစ်ပါတယ်ဒီ page ဆိုလို့ရှိရင်တော့ straight တဲ့ tip မှာ page quality အနေနဲ့ဖြစ်သွားခဲ့တယ်အခုလိုမျိုး straight tip မှာ page quality အနေနဲ့ဖြစ်သွားခဲ့တယ်ဒီမှာသူရဲ့ page မှာ reach တဲ့ measurement ကျတော့ခဲ့ဒီမှာ page grow at reach ဆို page reach အပိုင်းမှာထိသွားခဲ့တဲ့အတွက်ကြောင့်ဒီဥစ္စာဘယ်လိုပြင်ပြသွားရမလဲ straight ထိတဲ့ဥစ္စာ Facebook တွေမှာဘယ်လို request ပေးတီးပြီးသွားရမလဲဆိုပြီးဒီနေ့ဒီအားလုံး step by step လို့ပြကျွန်တော် preparation ပြပေးမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်တို့ request ပေးတင်ပို့တဲ့ဒီဘက်မှာ link လေးပို့နေရှေ့တယ်ကျွန်တော်ဒီ link ထားတဲ့အတော်မှာ request ပေးကျွန်တော်တင်ပြီးသွားမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်ဒီဥစ္စာ request ပေးတင်ပို့ဆိုလို့ရှိရင်ကျွန်တော်ဒီနေ့တစ်ချက်သွားမယ်ပြီးကျွန်တော်ဒီဥစ္စာတစ်ချက်နေပြီးသွားမယ်ဒါကြတော့ဒီကျွန်တော် page မှာ straight ဖြစ်လာတဲ့အတွက်ကြောင့်ကျွန်တော်ဒီ corporate affiliate form ကိုကျွန်တော်တစ်ချက်နေသွားပြီးမှာကျွန်တော် deal ဆက် select လုပ်ပြီးသွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page name ထည့်သွားမယ်အတွက်ကြောင့်ဒီ page name တစ်ချက် copy ကူးပြီးသွားလိုက်ပါမယ် video ရဲ့အဆုံးအနှားလေးမှာဒီ page ကဘာကြောင့် affiliate ဖြစ်သွားခဲ့လဲဆိုပြီးအားလုံးကျွန်တော်တိကျလေးပြောပြရှင်းပြပေးမှာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာလက်ရှိသုံးတဲ့ email တစ်ခုထည့်သွားမယ်အတွက်ကြောင့်ကျွန်တော် email ကျွန်တော်တစ်ချက် check out လုပ်ပြီးထည့်သွားမယ်ပြီးလို့ရှိရင်ကျွန်တော်အနေနဲ့တစ်ချက်ထည့်မယ်ဒီ email အရေးကြီးပါလေကျွန်တော် Facebook team ကို request ပြုတင်လိုက်ပြီဆိုရင်ဒီ email မှာသူတို့စာပို့လာမယ်အဲ့ဒီစာကိုကျွန်တော်တစ်ချက်ပြန်ကြည့်မယ် reply ပြန်တင်လိုက်ပြန်ရတဲ့အတွက်ကြောင့်ဒီ email ကျွန်တော်တစ်ချက်ထည့်ရတယ်ပြီးလို့ရှိရင်လည်းကျွန်တော်ဒီ user တစ်ချက်နေထည့်မှာကျွန်တော်ဒီမှာဆိုရင် page ရဲ့ link ကျွန်တော်တစ်ချက်ထည့်သွားပါမယ်အခုကျွန်တော်ဒီ page က error တက်တဲ့အတွက်ကြောင့်ဒီ page link တစ်ချက် copy ပြုမယ်ပြီးကျွန်တော်ဒီမှာတစ်ချက် page လို့ထည့်မယ်နောက်တစ်ခုကြတော့ကျွန်တော်ဒီမှာ request ပြုတင်မှာစာပါကျွန်တော် page ကဘာကြောင့်အခုလိုမျိုး page quality အနေအထားဖြစ်သွားခဲ့တယ်ဘာကြောင့် straight ထိလဲဆိုမှအသေးစိတ်ရေးပြပြီးမှကျွန်တော် Facebook team မှာတင်လာမယ့်အတွက်ကြောင့်အဲ့အတွက်ကျွန်တော် ascending လောက်ထားစာပါရှိတဲ့အတွက်ကြောင့်ဒီစာပါလေးကျွန်တော်တစ်ချက် copy ပြီးသွားလိုက်ပါမယ်ကျွန်တော်ဒီမှာဆိုတစ်ချက်ပြောထားဥစ္စာကျွန်တော် page ကပထမမသိနားမလဲပဲဒီသူများ content ယူသုံးမိတဲ့အတွက်ကြောင့်သူများရဲ့ data အချက်အလက်ပိုင်းတွေ collect ပိုင်းတွေယူသုံးမိတဲ့အတွက်ကြောင့်ကျွန်တော် page အခုလိုဖြစ်သွားခဲ့တယ်အခုတစ်ခါမှကျွန်တော်ဒီ user နဲ့ပတ်သက်ပြီး Facebook rule Facebook ရဲ့ significant နဲ့ပတ်သက်ပြီးနားလည်သဘောပေါက်မှာအားလုံးပြင်ပြီးမှ original content original post page တွေအကြံပေးတဲ့အားလုံးရှင်းပြပြီးမှကျွန်တော်ဒီမှာ page link ထည့်သွားမယ့်အတွက်ကြောင့်ဒါကျွန်တော်ပထမလူရဲ့ဥစ္စာဖြစ်တဲ့အတွက်ကြောင့်ဒီမှာတစ်ချက်ချင်းလိုက်ပါမယ်ချင်းပြီးတော့ခက်ပြီးဆိုင်တော့ကျွန်တော်ဒီစာသားလေးတစ်ချက် copy ပြီးသွားမယ်ပြီးရင်ကျွန်တော်ဒီမှာတစ်ချက် page လို့ထည့်မယ်နောက်တစ်ခုကျတော့ကျွန်တော်တို့ဒီမှာ page quality အနေအထားဖြစ်တဲ့ second shot တစ်ချက်ထည့်သွားမယ့်အတွက်ကြောင့်အဲ့တော့ကျွန်တော်ဒီမှာ second shot တစ်ချက်ဆွဲလိုက်ပါမယ်ဒီလိုလေးပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီနေ့မှာ mark လေးကျွန်တော်တစ်ချက်လုပ်ပြီးသွားလိုက်ပါမယ်ကျွန်တော်အဆောင် page quality အနေအထားဖြစ်နေတယ်အောက်မှာ straight လေးတွေထိနေဥစ္စာတစ်ချက်ကြည့်ပေးပါဆိုတော့အကြောင်းလည်းပြသက်ပြီးနော်ပြီးရင်ကျွန်တော်တစ်ချက်ဒီဥစ္စာ second shot ဆွဲလိုက်မယ်ပြီးအခုနဲ့နေရာတစ်ချက်ပြန်သွားပြီးမှကျွန်တော်ဒီဥစ္စာလေးတစ်ချက်နေထက်မှကျွန်တော်အခုန second shot ရက်လိုက်တဲ့ဥစ္စာတစ်ချက်ဒီမှာ attach လုပ်ပြီးထည့်သွားမယ်နော်ပြီးလို့ရှိရင်ကျွန်တော်ဒီအောက်ထပ်လေး submit ဆိုပြီးနေပြီးသွားလိုက်ပါမယ် video skip လို့ပဲတခြားလေးချစ်တော့ပြပါ video ရဲ့အဆုံးအနှားလေးမှာတခြားလေးပြောပြရှင်းပြပေးမယ်အကယ်လို့ video skip လုပ်ပြီးသွားမယ်ဆိုရင် error တစ်ခုခုကြံခဲ့လို့ရှိရင် page ကပြန်ပြီးမစိမ့်တဲ့အတွက်ကြောင့်တခြားလေးနားလည်သဘောပေါက်ကြည့်တော့ပြပါအခုနောက်တော့ကျွန်တော်ထည့်လိုက်တဲ့ email မှာကျွန်တော်ဒီမှာ OPD code ကြမယ်အတွက်ကြောင့်အဲ့ဒီ code ကျွန်တော်တစ်ချက်ပေါ်ရေးရပါမယ်အဲ့တော့ကျွန်တော် code တစ်ခုကြဒီ user ဖြစ်တဲ့အတွက်ကြောင့်ဒီ user တစ်ချက်နေမှာကျွန်တော်ဒီ code လေးတစ်ချက်ယူလိုက်ပါမယ်ဒီ code ကျတော့တစ်ခါသုံး code ဖြစ်ပါတယ်ခင်ဗျာနော်ပြန်မှာ page load ထည့်မယ်ပြီးရင်ကျွန်တော် confirm ဆိုတဲ့ချက်နေပြီးသွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ I am not robot ကျွန်တော်တစ်ချက် click လုပ်ပြီးသွားရပါမယ်အဲ့တော့ကျွန်တော်ဒီ select လုပ်ပြီးမှကျွန်တော်ဒီမှာ best ဆိုယူထားတဲ့အတွက်ကြောင့်ကျွန်တော်ဒီမှာအားလုံး select လုပ်လို့ပြီးသွားခဲ့ပြီဆိုရင်ကျွန်တော်ဒီအောက်က verify ကျွန်တော်တစ်ချက်နေပြီးသွားမယ်ဆိုရင်ဒီမှာ verify ဖြစ်သွားခဲ့ပြီဆိုရင်ဒီ submit တို့တစ်ချက်နေပြီးသွားလိုက်ပါမယ်ကျွန်တော်ဒီမှာအချိန်ခဏလေးဆောင်မယ် process ဖြစ်မှာပေါ့နော် okay ကျွန်တော် pull လဲဆို from submit successfully ဆိုကျွန်တော် pull တဲ့လုံအောင်အောင်ပြီးသွားခဲ့ပြီပြီးလို့ရှိရင် facebook back up တိကျစစ်စစ်ဒီမှာကျွန်တော်တို့ဒီ email မှာ contact လုပ်ပြီးလာမယ်အတွက်ကြောင့်ကျွန်တော်ဒီ pull လာတဲ့ email အစာကိုကျွန်တော်တစ်ချက်ကြည့်မှာ reply ပြန်တင်တယ်ပြန်အကယ်လို့ကျွန်တော် page မှာ issue ပြန်သေးတဲ့ဆိုရင်အဲ့ဒီ issue ပြန်မှာ fix လုပ်ပြီးမှာအဲ့ဒါမှာပြန်မှာ fix လုပ်ပြန်မှာ review ပါညာတင်သွားရမှာပေါ့နော်အဲ့တော့ကျွန်တော်ဒီဥစ္စာတစ်ချက် okay နဲ့လဲမယ်ဒါကြတော့ကျွန်တော်ပထမ step ပဲဖြစ်နေပါတယ်ဒုတိယ step နဲ့ကျွန်တော်ဒီ page quality အနေအထားဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီကနေ့ request ပြီးသွားတင်မယ်ဒါကြတော့ strike လေးတိထားတယ်ပြီးလို့ရှိရင် page address တွေဖြစ်ထားတဲ့အတွက်ကြောင့်ဒီနေရာတစ်ချက်သွားမှာ request ပြီးသွားတင်ရမှာမယ်ပြီးလို့ရှိရင်ကျွန်တော်နည်းနည်းအောက်ဆင်းသွားမှာအောက်ဆင်းသွားပြီးဆိုရင်ကျွန်တော်ဒီမှာဒီဥစ္စာတစ်ချက်နေပြီးသွားလိုက်ပါမယ်ပြီးရင်ကျွန်တော်ဒီနေရာမှာ page ကဖြစ်တဲ့ကြောင့် page ကိုယူသွားမယ်ပြီးလို့ရှိရင်ကျွန်တော်အခုနောက်စာသားလေးကျွန်တော်တစ်ချက်ရေးပြီးသွားလိုက်ပါမယ် same to same စာသားလေးပေါ့နော် page လုပ်ထည့်မယ်ပြီးရင်ကျွန်တော်ဒီကနေ submit ဆိုပြီးနေပြီးသွားလိုက်ပါမယ်နေပြီးသွားမယ်ဆိုရင်ကျွန်တော်အပေါ်မှာ error တစ်ခုကြံဖြစ်တာပေါ့နော်ကျွန်တော်ဒီမှာ email ကျွန်တော်ထည့်သွားမယ်အတွက်ကြောင့်တစ်ခုကြံခဲ့တဲ့အတွက် email ပြန် copy ပြုမယ်
ကျွန်တော်ပထမ email ထည့်တယ်ဒုတိယကျွန်တော်ဒီမှာ test ထည့်တယ်ပြီးတော့ရှင်ကျွန်တော်ဒီမှာ affiliate team မှာစာသားထည့်ပြီးမှကျွန်တော်ဒီကနေ့ submit ဆိုပြီးနေပြီးသွားလိုက်ပါမယ် okay ဒီ case မှာလည်းကျွန်တော် from submit successfully ဆိုတော့ငောအမြင်သွားခဲ့ပြီးကျွန်တော် video သတ်တစ်ချက် okay နေမယ်ပြီးလို့ရှင်သူတို့ဘက်ကနေ email မှာ contact လုပ်ပြီးလာမှာပေါ့နော်ဒုတိယ step ပြီးတော့ခဲ့ပြီးဆိုတော့နောက်ဆုံးတင်နေရကျွန်တော် facebook ကို feedback အနေနဲ့ကျွန်တော် report တင်ပြီးတွားရမယ်အတွက်ကြောင့်အဲ့နေရကျွန်တော် direct သွားလိုက်ပါမယ်ကျွန်တော်ဒီနေရာရောက်လာမယ်ဒီနေရာရောက်လာခဲ့ပြီဆိုကျွန်တော်အခုနောက်အတိုင်းကျွန်တော် page ရဲ့ url link တစ်ချက်ထည့်ပါမယ်အတွက်ကြောင့်ဒီနေရာ send copy ပို့လိုက်ပါမယ်ပြန်ကျွန်တော် check page လို့ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီ server ကျွန်တော်ဒီ upload server ယူပြီးထည့်သွားမယ်အတွက်ကြောင့်ကျွန်တော်ဒီနေရာမှာ page ရဲ့ url link တစ်ချက်ပြောင်းလိုက်ပါမယ်ခင်ဗျာနော်ပြီးလို့ရှိရင်ကျွန်တော်ဒီ website တစ်ချက် copy ပြီးသွားရပါမယ်တစ်ချက်ကျွန်တော် copy ပြီးလိုက်ပြီးဆိုရင်ကျွန်တော်ဒီနေရာပြန် page လို့ထည့်မယ်ကျွန်တော်ဒီ awesome dali ဖြတ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီ page quality အနေနဲ့ဖြတ်တဲ့ screenshot လေးပေါ့နော်တစ်ချက်ထည့်လိုက်မယ်ထည့်ပြီးတော့ခင်ဗျာဆိုရင်ကျွန်တော်ဒီကနေ submit ဆိုပြီးနေပြီးပို့လိုက်ပါမယ်အခုလို့ပို့လိုက်ပြီဆိုကျွန်တော်ဒီမှာ from submit successfully ပြလာခဲ့ပြီဆို okay တစ်ချက်နေပြီးတွားရပါမယ်ကျွန်တော်ဒီပုံစံပြလာခဲ့ပြီဆိုရင်ကျွန်တော်ဒါ Facebook team ကို request submit တင်တာလုံးဝအောင်ရတော့ခဲ့ပြီဆိုရင်ကျွန်တော်ဒီဖက်မှာတစ်ချက်လာပြီးမှကျွန်တော်ဒီ user ပြပြပြမယ်ဒီ user ဘလို့ကြောင့် demonstrate တောက်ခဲ့လဲဆိုလို့ရှိရင်တော့ဒီ page owner တင်ထားတဲ့ content နဲ့အားလုံးကကိုယ်ပိုင် content original content တွေဖြစ်ပါတယ်ဒီ page owner ကျွန်တော် subscriber ဆိုဒီ link နဲ့ဆိုရင်65ရှိတော့ခဲ့တဲ့အတွက်ကြောင့်ဒီ page ကျွန်တော်ပြပြပြ request submit တင်ပေးတော့တယ်ဒါမှမဟုတ်ကျွန်တော်ဘလို့ပြပြတောက်ခဲ့တဲ့ဒီ page owner မသိနိုင်မှလည်းပဲဘလို့ posting ให้มีได้สมมาแล้วจนเตชาลิเปียเปียชิมๆไปมั้ยดีเพจออนไลน์ตินทาได้คอนเทนต์อารมณ์ว่าออริจินัลคอนเทนต์ဖြစ်တယ်ဘာ copy คอนเทนต์မှာမပါဘူးဒါပေမဲ့သူတင်ပြီးတော့တက်ပုံ not change ပြန်တင်ပြီးတယ် not change ပြန်တင်ပြီးတက်ပုံတပုံแท้ဟိုပဲသူ၄၅ချိန်တင်ပြီးသွားခဲ့တဲ့အဲ့ဒါကြောင့်အဲ့တက်ပုံအစင်းသူက straight ထိမှာ page quality အနေနဲ့ဖြစ်သွားခဲ့တယ်အဲ့ဆက်ကပတ်သက်ပြီးလုံးဝတော်လို့မရပါဘူးနောက်တစ်ခုသူစာရေးပြီးသွားတဲ့ခါမှာတချို့စာသားတွေမှာဒီ page ရဲ့ significance channel မလို့တဲ့ violation စာသားမျိုးပါသွားခဲ့တဲ့အတွက်ကြောင့်သူရဲ့ page မှာအခုလိုမျိုး strike ထိသွားခဲ့မှာသူရဲ့ page ကအညာဖြစ်သွားခဲ့တဲ့ဒီဘက်ကတစ်ချက်ကြည့်မစင် page ကို at risk to be ဖြစ်သွားခဲ့တဲ့ page of some violation ဆိုတော့ဒီပုံစံမျိုးဖြစ်သွားခဲ့ပြီဆိုရင် page မှာ post update content update blog ပဲတင်တယ်လူအများစုမရောက်ပဲဒီ page မှာရှိတဲ့ follower အနည်းပါးစီပဲရောက်တဲ့အတွက်ကြောင့် which day which match ရတော့ခဲ့တဲ့ပထမတစ်ခေါက်တော့ဆိုသူ sub chain subs add on ဆိုဒီ star မှာဒီချစ်ချစ်ခဲ့ပုံစံပြတ်မှာ page not recommendation ဆိုဖြစ်သွားခဲ့တဲ့အခုဒီ page ကို share ရဲ့အတွင်းပြုပြင်တဲ့အချိန်မှာဒီ page က grow at risk ပဲဖြစ်သွားခဲ့တဲ့ပြီးလို့ရှိရင်ဒီ user လည်းကြက်ခဲ့တဲ့ဒီ user လည်းကျွန်တော် request service တင်ထားတဲ့အတွက်ကြောင့်သိမှကြက်ခဲ့ဒီ user ပြန် counter ပြမယ်အခုဆိုရင်ဒီ page ကတော်တော်လေးကိုအဆင်ပြေတယ် wish list wish main တော်တော်လေးရလာတဲ့အတွက်ကြောင့်သူရဲ့ wish investment ပိုင်းနဲ့ပတ်သက်ပြီးတော့ share ထားပြမယ် page insight တစ်ချက်သွားမယ်ဆိုကျွန်တော်ဒီမှာတစ်ချက်ကြည့်မစင် page insight တစ်ချက်သွားမယ်ဆိုဒီမှာလည်းတော်တော်လေးကိုအဆင်ပြေလာတယ်တော်တော်လေးကို wish list wish main တက်လာခဲ့ပါတယ်ခင်ဗျာနော်ဒီနေ့ဒီမှာဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်အကယ်လို့မသိနားမနေရှိနေအပေါ်ပိုင်းပိုင်းမှာတစ်စင်း contact လုပ်ပြီးနေနိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်